Yo no lo llegué a comer y yo llevo la limpia todavía, yo no la tiro un oye. Vale. Y ahora lo metí. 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 ซ้ําไม่ต้องมาเลยนี่ซ้ําไม่ต้องจูก็คอฟฟี่จ่ายเลยจนว่าจะไปเอาคอฟฟี่จ่ายเลยจนว่าคูลากูลาเช่นนี้คอฟฟี่เว้ยคอฟฟี่คูลากาแฟคูลาเช่นนี้คอฟฟี่เว้ยคอฟฟี่คูลากาแฟเช่นนี้คอฟฟี่เว้ยคอฟฟี่คูลาเช่นนี้คอฟฟี่ต้องจะมาก่อนหนูล่ะไม่ต้องแต่ไม่ต้องอีไลน์คอฟฟี่ต้องจะมาก่อนหนูล่ะไม่ต้องแต่ไม่ต้องอีไลน์ไอ้ท้ายท้ายอยู่ท้ายอยู่พี่มาคอฟฟี่อ่ะปูซวยว่ะอมันอ่ะคอฟฟ
အဲ့လားအဲ့လားပါပဲကျွန်တော်ရဲ့ပို့ရှိမှုအဲ့လားပဲဟုတ်ကစားဟုတ်ကစားကော်ဖီမဟုတ်ကစားကော်ဖီတောင်းမျက်စိစာကြွေးစိစာကြွေးပေါ့နော်လဲလောက်ပါမယ်ဟုတ်ပဲရှင်ကျွန်တော်တို့အကျင့်တစ်ခုရှိရပါဗျာကျွန်တော်တို့ရှင်ကော်မန်လေးကြောကြောလတ်လတ်လေးဖြတ်သွားရတယ်ကျွန်တော်ကဒီလိုမျိုးရပါမယ်တရားရုံးကြီးတရားရုံးကြီးအဲ့ဒါအော်ဒိုတီဥမာကျွန်တော်ကရှိုင်းရလို့လောက်လိုက်ရှိုင်းရကျွန်တော်မကြည့်တော့ကျွန်တော်မကြည့်တော့ရှိုင်းမျက်စိကဟောတယ်အဲ့လားမကြည့်ရအောင်မျက်စိကိုလှည့်ပြီရန်တင်းရလို့အဲ့ really ဟိုဘယ်လိုကော communication အရင်ကောင်းတာပေါ့နော်အဲ့ဒါလေးကောင်းကျွန်တော်ဟုတ်ကဲ့ဟုတ်ပါတော့ဘယ်သူဘယ်သူအဆောไอ้หมอๆโลบีอะมีไอ้โดมิชิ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 ไอ้โดมิช
ပထမဆုံးပြောရမယ်ဆိုရင်ဒီမောင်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 လည်းတော့စိုက်ရင်တော့လူကြောက်တတ်တယ်။စိုက်ရင်စိုက်ရောက်တဲ့အချိန်မှာနည်းနည်းတရေကြောက်တယ်ကြောက်တတ်တယ်တရေကြောက်တယ်နေဟာအစိမ့်လည်းဖြစ်တာဟုတ်အဲကြောင့်သူစိုက်ရင်ရောက်မှာတရေကြောက်တယ်ဆိုတော့တရေစိုက်ကြောက်တဲ့အချိန်မှာတော့ရေတောက်ရှင်တာပေါ့နော်အမတ်တရားခဏဖြစ်ဒီတော့ကျွန်တော်မင်းရောက်ခိုင်းလို့တော့ဆိုတော့မင်းလက်လေးနေလို့ကျွန်တော်ရေစာဗျာကျွန်တော်ပထမဆုံးနေပြအဲ့ဒါကျွန်တော်ညင်ညော့ညူတာကျွန်တော်ရေတောက်ရှင်လို့လို့ကျွန်တော်ရေရှာပြီးအဲ့ဘာမှမလုပ်ဘူးဆိုင်။အဲ့ကြီးရောရှာပြရရ။အဲ့နောက်မဖြစ်တတ်တာတော့ဒီကြောင့်မင်းဘော။သူကလည်းနည်းနည်းထုံးစံတိုင်းသိပြီးတော့မှစိတ်ထဲမှာတော့မရှိဘူး။သူရင်ထဲမှာတော့သူပြောလိုက်တယ်စကားတခုအဲ့လိုမျိုးပေါ့နော်။ကောင်းတာပြောတာပဲ။ဟုတ်ပါဘူး။အဲ့စိတ်ထဲမှာသူဖြစ်စီခြင်းနဲ့ဆန္ဒနဲ့ပြောတာပေါ့နော်။ညာဖြစ်ပါလိမ့်လို့ပြောတာမဟုတ်လို့ရှုပ်စားရတယ်။ဖြစ်မှာဆိုလို့သူကပြောလိုက်တယ်။အဲ့မဖြစ်ဘူး။အဲ့နည်းမစတာပေါ့ဗျာ။ကျွန်တော်တို့ကနားလေဗျာဟိုသူနားမလဲဆိုထိုးမှာဆိုနားမလဲဆိုပြဿနာတက်နိုင်တယ်ရိုက်ပေါက်ရိုက်ပေါက်ပေါ့အဲ့လိုမျိုးကျွန်တော်2013ပေါ့နော်ကျွန်တော် United စ join နေချင်းကျော်မင်းဦးရေကောင်တွေစီကိန်းစီကိန်းမှာ join နေချင်းပေါ့အဲ့ဟိုကန့်မှာကျွန်တော်ရောက်သွား20ပဲလောက်တယ်တရက်နှစ်ရက်လောက်လောက်ပြီးတော့လောမကစားကျွန်တော်သူတို့ကရင်ကြံ့ခိုင်မှုပြီးသွားတယ်ကျွန်တော်ကဘောလုံး skill လောက်ပဲရှိသေးတယ်အဲ့ချိန်မှာကြံ့ခိုင်မှုကဘာမှမရှိအဲ့လေကျွန်တော်ရှိုင်းရကျွန်တော်ဟိုဘယ်လိုပြောမလဲစပြီးတွေ့ရပါတော့သူကကျွန်တော်ပေါ်ပေါ်ရွေးနဲ့လာတယ်ဟိုလပေးဆိုင်လပေးတောင်းမယ်ကျွန်တော်အမေကြီးဆိုင်တော့ပါဆိုကျွန်တော်ကော်ဖီပြန်တောက်ကြတာဟိုအဲ့မှာအဲ့နောက်တစ်ရက်နေ့ကကစားတော့ဦးလို့ပြန်တော့မယ်လို့အဲ့လေနဲ့ရှိုင်းရအာသင်ကြီးကလည်းနေပါအောင်မပြန်နဲ့ဘာညာအဲ့လိုမျိုးတရားတစ်ယောက်ဖေးမှကူညီပြပါတော့ရှိုင်းဆိုရင်ကျွန်တော်ဘောမှာဟိုကျေးဇူးရှိရကျေးဇူးရှိရဆိုတာဟိုအများကြီးကူညီမှာမဟုတ်ဘူးကိုယ့်ဘောမှာဒီလိုမျိုးတငယ်ချင်းစိတ်တည်းပြီးွားရှိပြီးတော့လက်ဆွဲပြီးခေါ်တာဒါလည်းကိုယ့်ရဲ့ကျေးဇူးရှင်လိုပဲလေနော်အဲ့လိုမျိုးအမှတ်တရရရှိရအဲ့လိုပဲက
ကိုလည်းနေရာတနေရာရလာကိုအောက်ကလူတွေလိုမျိုးဖြစ်လို့ရှင်ကိုချင်းစာကိုချင်းစာတွေသူတို့လည်းပြောပြလို့မဖြစ်ဘူးအဲ့လိုမျိုးတွဲခေါ်ရတော့ဒဏ်ရာတိုင်းမှာဆိုရင်တော့ကျွန်တော်ရန်နေစုစုဘဝတော့သိမရဘူးပေါ့နော်ကျွန်တော်မသိအောင်ခွဲတာခွဲစီတာအဲ့တခုပဲရှိတယ်ဒီတခြားကတော့ဒီလိုပဲအန်ကင်နာလိုက်နည်းနည်းဒူးလေးခိုင်းမိလိုက်ပေါ့နော်အများကြီးတော့ကျွန်တော်ဒဏ်ရာမရပါဘူးဒီဒဏ်ရာရတဲ့မှာဆိုရင်တော့ကြော်မျိုးလို့ငြိမ်းချမ်းအောင်လို့သူကအရင်ပြင်းနေတယ်နော် PCA ကြီးကြတယ်ဒါပေမဲ့သူတို့ဝန်တာတယ်သူတို့ပြန်ကစားတယ်သူတို့ပြန်ကစားလဲကျွန်တော်အားပေးတယ်သူတို့နာရောကသူတို့ operation တွေလုပ်တော့သူတို့တယောက်တည်းအထူးကြံနေတယ်ကျွန်တော်တို့အတူတူနေရှိပြီတယ်ဒီနေ့ဒီရှိပြီပေါ့နော်အရင်မကောင်းတော့တာဒဏ်ရာရတော့လည်းတပြေဒဏ်ရာရပြီးပြန်လာတော့လည်းတူတူပဲတွဲခေါ်တယ်အဲ့မင်းဒဏ်ရာရလို့မဟုတ်ဘူးတူတူပဲနောက်မှပြန်ချညညအောင်ပြန်ချပေါ့နော်ဒီနေ့ရင်ကြီးကျွန်တော်ညီကိုလိုပဲပေါင်းရတယ်နောက်ဒီမောင်မောင်လေးဆိုရင်တော့သူဒဏ်ရာပြင်းပြင်းထန်ထန်ဒီထိုင်းလီမှာတစ်ခေါက်ရတယ်ပေါ့နော်အဲ့မတိုင်ခင်ကျွန်တော်တို့ group မှာဒီခေါင်းတစ်ခါပေါက်တယ်ဒီလောက်ပဲသူလည်းဒဏ်ရာသိမ့်မရဘူးဒီနေ့ဒါပေမဲ့ဒီတစ်ခုကတော့တော်တော်ပြင်းတယ်ညံ့ယူထိပါတယ်ကွာတို့ရပါပဲကျွန်တော်တို့တကယ်ရင်၄ယောက်စလုံးကခွဲရတယ်ခွဲစိတ်တဲ့လူကြီးပဲတကယ်လူကြီးအဲကျွန်တော်ဆိုရင်ဒီတော့ခေါင်းညံ့ယူကျိုးရတယ်ကျိုးပြီးတော့အဲဆာဂျူရီလောက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့အရင်ကတ်ခဲ့ဗျာကျွန်တော်ဟိုဘယ်လိုလဲယောဂရယ်ဗျာဒီဆာဂျူရီလောက်ပြီးအိတ်ဆေးရဲ့အချိန်နေနဲ့ဖြစ်တဲ့ယောဂရယ်အများကြီးခံစားရတယ်ပြီးမျက်လုံးဆိုလေဟိုစလန်နာများရတယ်အဲ့ဒါကြီးဟိုလေဆာနဲ့ပြန်ဖြောက်တယ်ဖြောက်ရတာအဲ့လိုမျိုးအများကြီးဒီအခုံးညံ့ယူရဲ့နောက်ဆက်တွဲရတဲ့ဒဏ်ရာတွေကပို့ပြီးတော့ကျွန်တော်ကိုစိတ်ပူပင်ပန်းစီရပါတော့ပထမအဦးဆုံးဒဏ်ရာဆက်စားခြင်းအားလုံးထဲမှာရတာညင်းညံ့အောင်ဆက်ရတာဒီနောက်အားလုံးထဲမှာပေါ့အပြင်းထန်သောသူကြီးရသူကသူများတွေကန်ရဲ့ချိန်မှာသူကစားနိုင်ဘူးပြောရတဲ့ဒီမှာကုရတယ်နော်ထိုင်းမှာတော့ကုတယ်ဒီ PD Go Hotel မှာနေတယ်ပေါ့နော်ဒီ physio therapy နဲ့ပြန်လို့တော့သူစိတ်ကြကြနေဘူးမကန်တော့ဘူးပေါ့နော်သူနားလိုက်တော့ပေါ့အဲ့လိုမဟုတ်ဘူးဒီဘာဥစ္စာကလည်းဒီလောက်ပြည်တယ်ပေါ့နော်သူတို့ operation နေတယ်အဲ့တော့ဆိုကျွန်တော်တို့ပြန်လာလာတွေ့တာပေါ့နော်ဒီနေ့မှာညလာလာအိတ်တယ်တကယ်ရင်းနေဆုံးသွားကြမယ်ညညောင်းတယ်သူတယောက်လည်းဖြစ်နေတယ်နော်ဒီမှာသူအထီးကျန်လို့ဖြစ်တယ်ပေါ့နော်ပြီးရင်တန်ရာကလည်းရှိတယ်ဆိုတော့သူ motivate ပေးတယ်ပေါ့ဟာမနော်ဒီခဏပဲ6လပဲအလုံးစုံတစ်နှစ်တော့ပြီးပြန်ကစားလို့ရတယ်အရှိကြီးကစားရမှာတန်းတော့ငယ်လေးနေအဲ့လိုမျိုးပဲပေါ့နော်သူလေးချင်ငယ်မလုတ်ချင်ပြီးရင်ကျွန်တော်လုတ်ခိုင်းတာတဲကြီးဆိုရဲအဲ့မှာလေးချင်ငယ်လုတ်တခါလေသူမလုတ်ချင်စိတ်နဲ့ကြတာပေါ့အဲ့ကြောင့်ကျွန်တော်လုတ်ခိုင်းတာပေါ့နော်နောက်မြင်ဒါလေးလုတ်လိုက်နည်းနည်းပေါ့ပါတောင့်လာလို့ပါလို့ပေါ့နော်ဒီနေ့ဒီချိန်ကြီးပါပဲသူတို့တခါတလေပြင်းတာတို့မိတာတို့ဆိုကျွန်တော် remind လုတ်ပေးတယ်ဒီငယ်ချင်းတွေအားလုံးလေသူတို့လုတ်စရာလေးရှိတယ်တော့ကလာရအောင်မင်းစိတ်တောက်ပြီးလားအဲ့လောင်းဝမ်းရှိတယ်နော်သွားဖို့မနှောမြေဘာလို့ပြင်းနေလဲလောက်အဲ့လိုမျိုးပေါ့နော်အဲ့လိုတကယ်ကြီးအဲ့လိုဖိမပြီးတာပေါ့အပြစ်ပြောတာမဟုတ်ပဲနဲ့ဒီဂျုံမင်းခွဲနှောင်းကလည်းကျွန်တော်ဒီပထမဦးဆုံး operation ကသူကတော့ပန်းနော်ပန်းလိုက်မှာခွဲတာလေသူ့တော့ကျွန်တော်တို့ကပြောပါတယ်နိုင်ငံသားမှာခွဲဖို့ပေါ့နော်ဒါပေမဲ့သူ့ရဲ့ဆုံးဖြတ်ချက်ကဒီမြန်မာနိုင်ငံမှာခွဲမယ်ပေါ့ကျွန်တော်အနှောင်းကလည်းအဲ့လောင်းဝမ်းဘာမှပြည်ဘူးခွဲလိုက်ကျွန်တော်တို့6လပေါ့နော်အဲ့ကြောင့်ဒါပေမဲ့သူကံမကောင်းတာနဲ့ထပ်ပြီးတော့ထက်နာတယ်လေနော်အဲ့ကြောင့်လည်းလောင်းဝမ်းဘာမှပြည်ဘူးခွဲလိုက်ထပ်ပြီးတော့နော်ပြန်ကစားလို့ရတာပဲစိတ်နဲ့ကြက်ခိုင်းတာအဲ့မဲ့သူနားတော့လည်းကျွန်တော်စိတ်မကောင်းအဲ့မှာပြောဖြစ်တယ်အဲ့တော့လည်းနောက်မှပြန်ကစားနော်ဘာပဲပြောကစားလို့ရပါတယ်မဟုတ်ဘူးသူစိတ်လျှော့လိုက်ပြီပေါ့နော်အဲ့တော့ဒါပေမဲ့နောက်ပိုင်းတော့သူ motivate ပြန်ရတယ်ကျွန်တော်ကစားတာမြင်တော့လေကစားရင်လေဘလုံးကမဘလုံးကစားနေမှာအဆင်ပြေပါလိမ့်နော်အဲကျွန်တော်6ခွဲပေါ့နော်အဲတန်ပိုင်ညင်းညောင်းဟိုကနောက်တဲ့တကင်ကြီးနေလည်းပါတယ်ပြီးမောင်လင်းပါတယ်နောက်တဲ့ညင်းညောင်းတွေပါတယ်သူတို့သူစီးအောင်ဆောင်းအောင်ဗျာ10နာရီကျွန်တော်ခွဲရစင်တိုင်းပေါ့နော်သူတို့အဲ့ဒီဒီခါပထမဆုံးတော့ဒေးရင်စောကြအောင်တော့ပဲနော်သူတို့ပုံလေးရိုက်ရတာကြောက်ပြန်ပြရတယ်ပေါ့နော်မင်းခွဲရတယ်ခွဲတဲ့အချိန်မှာငါတို့လူလူဖြစ်တော့အားလုံးအိတ်အိတ်ကုန်ဆရာပန်းလိုက်ရတယ်သူခွဲခင်းတော့ခွဲခင်းရှင်မထိုင်ပုံလေးရှိအောင်အဲ့မှာဂိမ်းစောနေရပြီးစောင့်အဲ့လိုမျိုးအဲ့ကျွန်တော်တို့အဲ့ဒီပြန်ထွက်လာတယ်ပြန်ထွက်လာပြီးတော့အပြည့်စေးုံနဲ့သူတို့လာကြတယ်ပေါ့နော်စေးုံလာကြတော့အားလုံးကတကယ်ကြီးနေဆိုကျွန်တော်ကတကယ်ကြီးနေတဲ့ပုံပါတယ်ကျွန်တော်ညီဝေလို့ပဲအဲ့ကျွန်တော်တို့အခုတမိုင်ပြတော့ပဲဖြစ်ညညောင်ပြတော့ပဲမောင်လည်းပြတော့ပဲကျွန်တော်ဖုန်းကြီးပတ်ဆက်တယ်တကယ်ပြမလဲမမာလို့လေလေပေးဆောင်လာခဲ့လေကွာအဲ့လိုမျိုးကညီကိုတော့ကိုပို့တယ်ကျွန်တော်ကအရောက်နေလေးပါတယ်ကျွန်တော်လေးရောက်ညလေးရောက်ကသွားမယ်ဆိုတော့ဘာမှပြောမလို့ဒါဖျားပြီးတဲ့ဆုလက်ပေါ့နော်အကောင်းနေဟာပေါ့